အားလုံးပဲမင်္ဂလာပါခင်ဗျာဒါလေးကတော့ကျွန်တော်တို့ရဲ့2025နှစ်ကုန်ခရီးတူလေးပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တို့မြစ်ကျနာမြို့ကနေစတင်ထွက်ခွာနေပါပြီခင်ဗျာပြောစရာသိကောင်းနေတို့တောင်မော်ဒေတာဝဲအတီးအဖွင့်ကလေးများလက်ဒါလေးကတော့ကျွန်တော်တို့ဘင်းပေါက်သွားလို့ဘင်းဖောင်နေတဲ့ချိန်တွေပဲဖြစ်လို့ခင်ဗျာစိတ်မလျှော့ပါဘူးခင်ဗျာဆက်သွားနေပါခင်ဗျာကျွန်တော်တို့တာယာလာတဲ့ညနေခင်းလေးတစ်ခုဖြစ်ပါတယ်ခင်ဗျာအိုးမေခါနေမြင်ငယ်မလိခါရဲ့လာလာပါပါဒါလေးတွေကတော့ကျွန်တော်တို့တွားနေတဲ့လာတဲ့ရှောက်ရဲ့မြင်ကွင်းရှုခင်းလေးပဲဖြစ်ပါတယ်ခင်ဗျာဒါလေးကတော့ကျွန်တော်တို့တွားမယ့်နေရာရဲ့မြို့အဝင်လေးပဲဖြစ်ပါတယ်ခင်ဗျာမြို့ဝင်လေးရောက်ရှိပါပြီကျွန်တော်တို့တဲမဲ့နေရာဘုန်းတော်ကြီးကျောင်းစီကိုတွားနေတာပဲဖြစ်ပါတယ်ခင်ဗျာဒီမြင်ကွင်းလေးကတော့ကျွန်တော်တို့ဆိုင်ကယ်စီးမစင်းရတဲ့အမကြီးရဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ခင်ဗျာတရားလာတဲ့ညနေစီးစားလေးပဲဖြစ်ပါတယ်ခင်ဗျာချစ်လက်ကြပါအောင်ဗျာကျွန်တော်တဲမိတ်ဘုန်းတော်ကြီးကျောင်းစီကိုရောက်ပါပြီခင်ဗျာဒါပြင်မဲ့ကန်ဆူဆိုတာပြီးပြတ်နေပါလေခင်ဗျာဘုန်းတော်ကြီးကျောင်းမှာကျွန်တော်ဖုန်းစီစဉ်ပေးရတဲ့ညနေစာလေးစားတော့ဖို့ပြင်ဆင်နေပါလေခင်ဗျာဖုန်းမှာဖုန်းကိုလည်းကျွန်တော်တို့ဟင်းနွေးပေးနေပါလေခင်ဗျာဟင်းတွေပြင်ဆင်ပြီးစားတော့ဖို့အဆင်သင့်ဖြစ်နေပါပြီခင်ဗျာစားတော့ပြီးတာနဲ့ကျွန်တော်တို့ပွဲသွားဖို့တိတ်စီနေပါပြီခင်ဗျာစီကားဆိုတာကျင်းပနေတဲ့ကျွန်တော်ပွဲကြီးထဲကိုကျွန်တော်ရောက်နေပါပြီခင်ဗျနေခန့်တယောက်ကနေကျွန်တော်တို့ကိုစားတော့ဖွဲ့ရများနဲ့အခန့်ကျွေးမွေးစားတော့နေပါလိမ့်ခင်ဗျအချို့ကျွန်တော်တို့ကိုလက်တန်ရှင်ပြုလုပ်ပြီးမှကျွန်တော်တို့တဲခိုးရကိုပြန်ဖို့ဆင်ဖြစ်နေပါပြီခင်ဗျမနောပွဲရဲ့အလားကရင်တွေခုန်စီမယ်ပျော်ရွှင်စရာအိုမြစ်ကြီးနာမျိုးဝဲကျွန်တော်ကတော့တဲခိုးတဲ့နေရာရောက်မှာပဲဒီကိုတန်ရှင်လုပ်ပါစီညာရေတနောပေါက်ဆဲကချင်ပြည်နယ်မှာရှင်တာကိုတန်ရှင်လုပ်ပြီးမှကျွန်တော်ကဖျက်ကြော်တယ်ဖျက်ကြော်ပြီးမှကျွန်တော်တို့တိတ်ဆက်အနားယူပါလို့ဒီခင်ဗျာကျွန်တော်အမြဲရှိပါတယ်